မင်္ဂလာပါ United Fan Area မှာညီကိုတို့အားလုံးကိုကြိုဆိုပါရစေ United အသင်းအနေနဲ့တတိယမြောက်ကွင်းလယ်ကစားသမားကိုစတင်ခေါ်ယူတော့မှာဖြစ်ပါတယ်။ Nika Transfer Window မှာ Manchester United အသင်းကိုအပြောင်းအရွှေ့မှာတော်တော်လေးနှီးစပ်ခဲ့တဲ့ကာလိုဘာလီဘာကတော့ဒီနေ့ Transfer Window မှာ Manchester United အသင်းကိုတေချာပေါက်ရောက်ရှိလာမယ်ဆိုပြီးတော့ Fabrizio Romano ကတော့အတည်ပြုသွားပြီးခဲ့ရပေါ့နော်။မနစ်ကရာသီမှာကစားသမားကလည်း Manchester United အသင်းကိုပြောင်းရွှေ့ခြင်းနဲ့ player နဲ့လည်း Arsenal agreement ရရှိပြီးဒါပေမဲ့ Brighton အသင်းရဲ့တန်း100ကျော်တောင်းဆိုမှုကြောင့်မလို့အပြောင်းရွှေ့ကပြည့်ပြည့်သွားခဲ့ပြီးတော့ကာလိုဘာလီဘာရဲ့တန်ကြီးကလည်းအခုရာသီမှာပေါင်65တန်းလောက်နဲ့ Manchester United အသင်းကကာလိုဘာလီဘာကိုရလိမ့်မယ်လို့လည်းဒီသတင်းတွေကဖော်ပြနေရပေါ့ Manchester United အသင်းကတော့သူတတိယမြောက်ကွင်းလယ်ကစားသမားကိုခေါ်ယူနိုင်တော့မှလည်းဖြစ်ပါတယ်တန်23နှစ်အရွယ် Brighton အသင်းရဲ့ကွင်းလယ်သမားဖြစ်တဲ့ကာလိုဘာလီဘာပဲဖြစ်ပါတယ်မကြခင်မှာ Hiwi ကိုတော့မှလည်းဖြစ်ပါတယ် Manchester United အသင်းကတော့ကာလိုဘာလီဘာကိုဒီခေါ်ယူပြီးရတဲ့သူရဲ့အပြောင်းရွှေ့ကအဆုံးသတ်သွားမှာမဟုတ်ဘဲနဲ့နောက်ခံလူနေရာအတွက်ကိုသူရဲ့အဓိကပြတ်မဲ့ကစားသမားဖြစ်တဲ့လူကာဆီရဲ့ဘယ်နောက်ခံကစားသမားဖြစ်တဲ့ Lewis Hall ကို Manchester United အသင်းကခေါ်ယူဖို့အတွက်ဆက်လက်စောင့်ကြည့်နေပြီးတော့ Transfer Window မှာ Lewis Hall ကိုမရခဲ့ရင်လည်း Center ရဲ့ငွေနောက်ခံကစားသမားလေးကိုလည်းစောင့်ကြည့်နေလို့သိရတယ်ပေါ့နော်အကယ်လို့မှဒီဇက်သီးသာထွက်သွားခဲ့မယ်ဆိုရင်လည်းသူတို့ Manchester United အသင်းကတော့ Center Forward တယောက်ကိုဈေးကွက်ထဲမှာရှာဖွေနိုင်တယ်လို့လည်းသိရပါတယ် Manchester United ရဲ့အပြောင်းအရွှေ့ကပြီးသေးပါဘူးအဲဒီကြောင့်မို့ဒီအပြောင်းအရွှေ့တွေမှာ Manchester United အသင်းနဲ့ဘယ်ကစားသမားတွေထပ်ပြီးတော့ရှောက်အောင်မလဲ Manchester United အသင်းရဲ့ radar ထဲမှာရှိနေရလဲပေါ့နော်သူတို့ရဲ့အမြင်လေးကိုဒီ view လေးအောင်မှဝင်ရောက်ဆွေးနွေးပြခဲ့ကြပါဦးဗီဒီယိုလေးကိုဆုံးဖြတ်ကြည့်ပေးတဲ့ကြောင့်ကျေးဇူးပါခင်ဗျာ